Nega Piodo, who Tabaga Piodo, Ariani Pian Sajaya. No, not so one epido. See, I now so it's a side P. Warren, it's a side P. A tit your to no. Okay. It's a psych P. Suit. Question number 10, 11 P. Finding distant moved. Distant move ko below shamale, speed time graph. See, I got a pure white him a pabidaba, speed time graph ma, distant move ko charging ye. Hobby no? Distant move ko charging ye, speed time graph ma, pow sham at your tale suro. Area under the graph look your tower. Graph ke area o shalayin to your distant yard. Arima Piopian. Distant time gram majaros, ya distant blue sham. However, a distant time gram, distant share niga. Hobby no? Distant time gram, distant share niga. Oh, you know, share it a lot. Quite book. Hello? Why book the chill out share people? Hello? Hello, Chalam. Why book me out here? Ali. No, not if I've had a chip you on. Obi. According my Swabiamano, Namuna Swabiabame, distant time grammar, distant below Chimele, speed below Twamele, Swabiabam, distant meter, time a second, Luesia Taladom. No? Tiniama, 10 meter Lutabaro. Tiniama, 5 second Lutabaro. Taga 0 meter 0 second. Call me 5 second a jam up below your toilet, 10 meter or your daughter so we looked at the tower. 2 year distance below less or distance lodging, 10 meter was essentially to a 10 meter detail di Machila and Yava, distance teaching di Machila. Or 2 year speak or lodging a solution or speak of V body, distance go pan a samle, time ne sabi like 10 divided by 5 equal to 2 meter per second so the spin to our 2 meter per second so the second 2 meter to our Lupiora. Now second so the same meter out. The second 2 meter, the second 4 meter, 3 second solution 6 meter, 4 seconds so 8 meter, 5 second 10 meter out. Era o balu call it constant speed lo cover it, dilo to our dilo mean so in the constant speed. How we know the constant speed. Constant speed, constant velocity below baby yabare. Call me. Akutia. Speed time graph. Speaker meter per second. Time ga second. Speed time graph ma. How we know? Patama uzo. Khayita kuti lo to like. Speed below your toilet suro.
speaker 5ကိုရောက်သွားတယ်ထားပါတော့ဘယ်လောက်မှရောက်တာလဲဆိုတော့2 second မှာရောက်တာပြီးရင်အဲ့5ဆိုတဲ့ speed နဲ့ပဲဆက်ပြီးတော့ပုံမှန်သွားမယ်ဘယ်လောက်ထိရောက်အောင်သွားမလဲဆိုတော့5 second ရောက်တယ်ဒီနေရာမှာနည်းနည်းလေး5ချင်းမှားသွားမှာဆိုလို့ဒီနေရာမှာ8 second လို့ထားလိုက်8 second ရောက်တဲ့အခါမှာဟုတ်ပြီနော်8 second အထိပထမဦးဆုံး2 second မှာ5 meter per second အထိအရှိန်တက်သွားပါတယ်ဒါအရှိန်တက်သွားတာပါတိုးသွားတဲ့အရှိန်မှာပြီးရင်အဲ့5 meter per second နှုန်းနဲ့ပဲပုံမှန်နင်းသွားတယ်8 second ကြာတဲ့အထိနောက်ထပ်6 second ထပ်ပြီးတော့သွားတာပြောရရင်ဒီကနေဒီအထိက2 second ဒီကနေဒီအထိကဘယ်လောက်လဲဆိုတော့6 second ကြာပါတယ်ဒါ2 second မှာ2 second ရယ်6 second ရယ်ခရီးနှစ်ခုရှိပါတယ်ဂျာနီကဟုတ်ပြီနော်အဲ့တော့ဒီဂျာနီမှာခရီးကနှစ်ခုဆိုတော့အဲ့ဒီကောင်အတွက် distance ကိုဘယ်လိုရှာမလဲဆိုတော့ဆရာခုတနေ့ကပြောသွားခဲ့တယ်ပထမခရီးအတွက် distance က1ဒုတိယခရီးအတွက် distance က2ဆိုပြီးရှာလိုက်ရင်ရပါတယ်လို့ပြောထားတယ် area under the graph ဒီ graph ကပုံပေါ်မှာမူတည်ပြီးတော့ပုံရဲ့ area ကိုရှာပေးရင်ရပါတယ်ဆိုတော့အခုဘယ် area ကိုအရင်ရှာမလဲပထမခရီးအတွက်ဆိုရင်ဒီ number 1 area လေးကိုအရင်ရှာလို့ရပါတယ်ဒုတိယခရီးအတွက်ဆိုလို့ရှိရင် number 2 area လေးကိုရှာလိုက်ပါ total သိကျင်လို့ရှိရင်အဲ့ area နှစ်ခုကိုပြန်ပေါင်းလိုက်ပါအဲ့ဒါ meter နဲ့ထွက်ပါတယ်မှတ်ထားပါဒီ area မှာ meter ဥစ္စာပါလေ meter square တွေပါတယ်မထွက်ပါဘူး meter ပဲထွက်ပါတယ် speed time graph မှာဘာကြောင့် meter ပဲထွက်ရသလဲဆိုတော့ပြောပြပါမယ်ပုံသေးနည်းကဘာလဲဆိုတော့ v equal to d by t သို့မဟုတ် s by t ကြိုက်တယ်လို့ပြောလို့ရပါတယ်ကောင်းပြီ distance ကိုလိုချင်ရင် velocity နဲ့ time နဲ့ဘာပြန်လုပ်လဲဒီ time ကဒီဘက်ကိုသွားပြီးမြှောက်ပေးလိုက်ဒီဘက်မှာစားထားတဲ့ time ကဟိုဘက်ကိုသွားပြီးမြှောက်လိုက်လို့ရှင် d equal to vt ဆိုပြီးရပါတယ် speed နဲ့ time နဲ့မြှောက်ရင် distance ရတယ်တဲ့ကဲ unit ကိုကြည့်အောင် speed က unit က meter per second အမြှောက် time ရဲ့ unit က second ဟောဒီ second နဲ့ဒီ second နဲ့ကြေသွားတဲ့အခါဘာထွက်လဲ meter ထွက်တာပေါ့ရှင်းရှင်းလေးဒီဘက်က meter per second ဆိုတာ second အောက်မှာရှိတယ်ဟိုဘက်က second နဲ့မြှောက်ထား second နဲ့ second နဲ့ unit ချင်းကြေသွားတဲ့အခါဘာပဲကျန် meter ပဲကျန်တယ်ဒါကြောင့်မလို့ v နဲ့ t နဲ့မြှောက်လို့ရှိရင် meter နဲ့ပဲထွက်တယ် distance ရတယ်လို့ပြောတာဖြစ်ပါတယ်ဟုတ်ပြီနော်ဒါတော့ဘူးပေါ့ဟိုဘက်ကိုသွားမယ်ပုံလေးပြန်ဆွဲပြပေးပါမယ်တေချာလိုက်ကြည့်ပါဒါသင်္ချာရဲ့ method ပါနဲ့ပါပါတယ် math က method ပါတဲ့အတွက်တေချာလိုက်ကြည့်ပေးပါ2 second ဒီနေရာ5ဒီမှာ v sorry v meter per second v meter per second ဒီဘက်က time က second နဲ့ပေးထားတယ်ပြီးရင်ဒီမှာ8 second ဒီမှာ2 second ဟိုမှာ8 second ဒီနေရာမှာဟိုပဲရေးလိုက်တော့မှ2ပဲရေးလိုက်တော့မှဒီနေရာမှာ0ပါဒါက5ပါပုံကဘယ်လိုသွားလဲဆိုတော့ပထမ2 second မှာ0ကနေ5အထိ speed ကတက်သွားပါတယ်ပြီးရင်ဒုတိယ8 second မှာ5ဆိုတဲ့ဟာနဲ့ပဲ8 second ဖြစ်တဲ့အထိရောက်သွားပါတယ်ဒီနဲ့ဒီအကွာအဝေးက2 second ဖြစ်ပြီးတော့ဒီနဲ့ဒီအကွာအဝေးက8ထဲက2နှုတ်တော့6ရပါတယ်6 second ကြာပါတယ်ပထမ2 second သွားတယ်နောက်6 second သွားတဲ့အချိန် total 6 second ဖြစ်သွား8 second ဖြစ်သွားပါတယ်ကောင်းပြီအဲ့ဒီတော့ပထမဦးဆုံး first journey ရဲ့ distance ကိုတွက်ရအောင်ပြီးရင် second journey ရဲ့ distance ကိုတွက်မယ်ဒါက first journey ရဲ့ distance က 1 distance 1 area 1 second journey ရဲ့ area 2အဲ့လိုရှာမယ် first journey distance ကိုရှိအောင်d is equal to vt d1 ကိုအရင်ရှာအောင် first journey အတွက် d1 ကိုရှာမယ်ဆိုရင်သူ့ရဲ့ v ကဘယ်လောက်လဲ vt လို့ပြောထားတယ်ဟုတ်ပြီနော်အဲ့တော့ d is equal to vt
speed နဲ့ time နဲ့ညှောက်တယ်ဒါပေမဲ့ဒီမှာကကြတော့ graph ကကြည့်ရမယ့်အတွက် area under the curve လို့ပြောတဲ့အတွက်ဘာကိုရှာရမလဲ area of 1 number 1ရဲ့ area ကိုရှာ half into base into height d is equal to vt ကပုံသင်နည်းရသွားတာပါဘာနဲ့သိရမလဲ distance ကိုလိုချင်ရင် speed သိမယ် time သိမယ်ဆိုလို့ရှိရင် distance ရှာလို့ရတယ်လို့ graph နဲ့သွားမယ်ဆိုရင် area ရှာပေးရပါတယ် vt နဲ့ရှာလို့မရပါဘူးနားလည်တယ်နော်အဲ့တော့ graph မှာဒီ d is equal to vt ကိုမရေးတော့ဘူးထားလိုက် area နဲ့ရှာရတယ် graph မှာ area နဲ့ရှာရတယ်ရိုးရိုး speed ပေးထားတဲ့ time ပေးထားတဲ့ဆိုရင်တော့ d equal to vt နဲ့တွက်လို့ရပါတယ်နော်အဲ့ဒါကကြတော့ unit အပြောင်းအလဲကိုသိအောင်လို့မလုပ်ပေးတာလေပြောပြတာမီတာနဲ့ထွက်တယ်လို့ပြောပြတာကဲကြည့်အောင် half into triangle တစ်ခုမှာဟုတ်ပြီနော်ဒီလိုသွားတယ် triangle တစ်ခုမှာ perpendicular ကျတဲ့ line နှစ်ခုကိုကြည့်လိုက်ပါ half into ဒါကို base လို့ယူရင်ဒါကို height လို့ယူရပါတယ် half into base into height ဆိုတာ triangle area ရှာတဲ့ပုံသင်နည်းဖြစ်ပါတယ်ကောင်းပြီအဲ့တော့ base ကဘယ်လောက်လဲဆိုတော့ base က2 second 2 into height ကဘယ်လောက်လဲဆိုတော့ 5သူ့ရဲ့အမြင့်ကဒီကနေဒီအထိဘယ်လောက်ရှိလဲ5ရှိပါတယ်ဒီကနေဒီအထိဘယ်လောက်ရှိလဲဆိုတော့2ရှိပါတယ်2 into 5အဲ့တော့2နဲ့2နဲ့ခြေလိုက်ပါ equal to ဒီကောင်ရတာ5 meter ရပါတယ်ဒီဘက်က2 second နဲ့ဒီဘက်က meter per second နဲ့ second ခြေသွားတဲ့အတွက် meter ပဲကျန်ပါတယ်ဒါပဲဒါ d1 ကောင်းပြီ d2 အတွက် distance ဘယ်လောက်လဲဆိုတော့အဲ့ဒါကတော့ rectangle ဖြစ်သွားပြီ rectangle တစ်ခုရဲ့ area ကိုလိုချင်တော့ length into breadth သို့မဟုတ် length into width ကြိုက်လို့ပြောပါအောက်က length ဆိုရင်ဒီကောင် width ဖြစ်ပါတယ်အပေါ်ထောင်နေတဲ့ကောင်ကောင်းပြီအောက်က length into breadth ဖြစ်တဲ့ equal to length က6ဖြစ်ပြီးတော့ breadth ကတော့5ပါပဲ6 5လီကဘယ်လောက်လဲ30 30ရပါတယ်30 meter ဒါဆိုရင် total distance equal to 5 upon 30ပေါ့ equal ဘယ်လောက်ရမလဲ35 meter ရပါဒီအထိရှင်းကြလားရှင်းလင်းရှိလားဟုတ်ရှင်းနေစရာနားလည်ကြလားနားမလည်တာရှိရင်ဒီနေရာမှာတစ်ခါတည်းမေးပါဘယ်နေရာလေးမသိဘူးလဲဘယ်နေရာလေးနားမလည်ဘူးလဲတစ်ခါတည်းမေးရကြလားရရင်ပထမဦးဆုံးပထမဟာအရင်ကူပါကူဖို့လိုပါတယ်ပြီးရင်ဒုတိယဟာကိုဆရာဘာပြောကူပြီးရင်ပြောပုံကျမ်းမဲ့ဆိုတော့ပုံတိတ်ကလောက်ပါဆွဲရမလို့နော်ဒီတန်းနဲ့ညင်းကြောင်းအဲ့မှာ perpendicular ညင်းကြောင်းဖာပြီးရတယ်အပေါ်တက်သွားတဲ့ညင်းလေးကိုပြီးရတဲ့ဆွဲလိုက်အဲ့လိုရသွားတယ်ဘယ်လောက်အတိအကျလဲတော့မရှိပါဘူးလွယ်ပဲဆိုမြန်မြန်လေးဆွဲတချို့ကဘရက်တွေကဆွဲနေကြမဟုတ်တော့နည်းနည်းကြာတတ်တယ်ဘရက်ကိုမြန်အောင်လို့အကျမ်းမဲ့ဆွဲပုံကျမ်း sketch ပဲဆွဲ sketch ဆွဲလိုက်ရှင်ရတယ်ဒီမှာ area 1နဲ့2နဲ့ကိုပေါင်းပြီးတော့ the whole area ဘယ်လိုတွက်မလဲဆိုတာကို1နဲ့2နဲ့တတ်စီမတွက်ခိုင်းတဲ့ whole area ကိုဘယ်လိုတွက်မလဲဆိုတာကိုဆရာပြန်ဖတ်သင်ပေးမယ်နော်နောက်ထပ်ပုံသင်နည်းတစ်ခုပေါ့ trapezium ပုံသင်နည်းသင်ပေးပါ
à áo cả bầu ăn bầu nấu tấm nhà bầu này đúng không Nào tấm này bầu này rút đi à bầu này à tụt về ok rút đi à bầu này nào tấm nhà bầu này tụt về rồi áo cả bầu mà xoay này rồi không phải chăm mà về là khá là xoay lại đó nó ok à cả một đi mà xoay ra bên là không phải cả bầu mà xoay này rồi bầu mà xoay nó bên biểu nó đi ra này biểuဒီနေ့တော့ဒီခန့်ပြီးမှထင်တာပြီးရင်မနေ့က force တို့ဘာလို့ဆရာတို့တွားလို့ရတာပေါ့ကွာ motion နော် acceleration တွားအောင်ဆရာတို့နည်းနည်းကြံပြီအဲ acceleration ကိုပြအောင်ဖြတ်ပြီးရင်ဒီနေ့တော့မပြီးတော့ဘူးကွာဘာဖြစ်လို့လဲဆိုတော့နောက်မှာ unit and question ရှိသေးတယ်အဲ့ဒါလည်းတစ်ပုဒ်ချင်းတွက်ပြအောင်ပြီးတော့ပြီဟုတ်ပြီတော့တို့မြန်မြန်လေးလိုက်ကူးနိုင်လို့ရှိရင်တော့ပို့ပြီးဟွာဖြစ်တာပေါ့လေဒီပုံဆွဲလိုက်ပြီးလို့ရှိရင်ဘေးက area ဆရာဆွဲပြပေးတဲ့ပုံလေးတွေနော် rectangle ပုံရယ် triangle ပုံရယ်အဲ့ဒီဥစ္စာလေးတွေကိုဘေးမှာအကျန်းလေးဆွဲထားလိုက်ဆွဲထားပြီးတော့အဲ့ဒီက area 1 2တွက်တဲ့ဥစ္စာပြီးရင်အဲ့ဒီပုံကိုပဲဆရာဒါကိုဖြတ်ပြီးတော့တစ်ခုထပ်ပြီးတော့ trapezium ပုံတွေနည်းနဲ့ဆရာထပ်ပြီးသင်ပေးပါမယ်တူတူပါပဲရတဲ့အဖြေကတူမှာပါဆရာပထမတစ်မျက်နှာပြလို့ရမှာလို့ဒါခုန screenshot မရဘူးလို့ရလားဟယ်လိုဟုတ်ပထမတစ်မျက်နှာပြလို့ရမှာလို့ဒါခုန connection ရတယ်လေပထမမျက်နှာပြန်ပြပေးမယ်ဟုတ်တစ်ချက်ပါအဲ့ဒါနည်းနည်းတိုးနေလို့ဆရာကောင်းကောင်းမကြားလားsorry အတန်ထည့်လိုက်တာဆရာတော့ဒီမှာအကုန်ထည့်ထားဟုတ်ကဲ့အများကြီးပြောတာလည်းနည်းနည်းတူဟိုတမိတယောက်ပြောတာလည်းနည်းနည်းတူဆရာဖုန်းမှာပဲဖြစ်နေတာမသိဘူးဒီဒါတော့ mic ကတော့အနည်းဆုံးပဲထားတာဒါဘေးနားမှာဟုတ်တယ်ဒီမှာဆရာဖုန်းမှာပဲနည်းနည်းလေးဟိုဟာပြီးမှ setting မှာတော့ပြန်ကြည့်ရမှာအတန်တိုးထားလားပါနေတာတော့ကြည့်ရမှာဖုန်းကြောင်လည်းဖြစ်နေတယ် screenshot ရိုက်ပါဆရာscreenshot ရိုက်လိုက်အဲ့ဒါကောင်းတာပဲဟုတ်တယ် screenshot ရိုက်ပြီးမှပြန်ကူးမယ်ဆိုဒါလည်းရတာပဲအဲ့ဒါပုံမြန်တာပေါ့ဘယ်နဲ့တွားလိုက်လို့ရတယ်နောက်တစ်ခါကျအဲ့လိုလုပ်ကြအောင်နော်next week တော့ဆိုအဲ့ drawing pad ပြန်ရမှထင်ပါတယ်အဲ့ကြရင်တော့ laptop နဲ့ drawing ပို့ပြီးတော့ရေးရတာ space များများနဲ့ရေးလို့ရတယ်ဖုန်းမှာနည်းနည်း space ကကျဉ်းတယ်ဒါအားမရအောင်ရေးရတယ် drawing tablet ကအား join တဲ့နေရာ data to join တဲ့နေရာအဲ့နားမှာဘာဖြစ်သွားလဲမသိဘူးဗျအိတ်ထဲထည့်လိုက်ပြန်ထုတ်လိုက်ပါညာဆိုတော့နည်းနည်း loose ဖြစ်သွားတယ်အဲ့ကောင်လဲရမယ်နဲ့တူလဲလို့ရမယ်လို့ထင်တာပဲမရဘူးဆိုရင်လည်းတစ်လုံးအတုပ်ဝယ်လိုက်တော့အဲ့လိုလုပ်အောင်
ဆိုင်ရပိတ်ဘာတွေကပိတ်ဆိုတော့ရင်းနဲ့ဆိုင်ရှားခန့်ယူဇနာပလာဇာလည်းပိတ်ထားလို့ဖြစ်အဲ့ဒါရရင်တော့အဆင်ပြေပြီပြီးရင်ပြောနော်ရကြလားပြီးပြီလားဟယ်လိုရှားလားမသိ Okay. ကြားပါ အေးဟုတ်ပြီအတန်ပြန်ကြည့်ပါပြီးသွားပြီလားဒါသားတို့အကုန်ပြီးကြလား ပြောပါ โอเคဟုတ်ပြီနော်အဲ့ဒါဆိုအခု trapezium ပုံဆရာဆွဲပြပြီးတော့သူ့ရဲ့ area ကိုသင်ပေးပါမယ်အဲ့ဒါကို math ကိုလည်း carry လုပ်သွားလို့ရပါတယ်ကဲ trapezium ဘယ်လိုတွက်မလဲ trapezium ရဲ့ area ရှာတဲ့ပုံသင်နည်း trapezium ဆိုတာဘာကိုပြောတာလဲ two side parallel ဖြစ်ရမယ်ကျန်တဲ့ side နှစ်ခုကသူက side က4ခုပဲရှိတယ်သူကလည်း parallelogram ပဲအနား4ခုရှိတယ်အနား3ခုရှိရင် triangle အနား4ခုရှိတော့ parallelogram မဟုတ်ဘူး quadrilateral ပြောတာ sorry ပါ parallelogram ကတော့ဒီလိုအနပြိုင်စတုဂံကိုပြောတာပါအနား4ခုနှစ်ခုစီပြိုင်နေတာဒါ parallelogram ဒါပေမဲ့အနား4ခုရှိတဲ့ဟာအားလုံးကိုဘာလို့ခေါ်လဲ quadrilateral လို့ပဲခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီမှာအနားနှစ်စုံပေါ့2 pairs ပြိုင်စရာမလို1 pair ပဲပြိုင်ရင်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ trapezium လို့ခေါ်တယ် trapezium ရဲ့ပုံကဘယ်လိုတွေရှိနိုင်လဲဆိုတော့အနားနှစ်ခုဒီလိုပြိုင်တယ်ဒီနားနဲ့ဒီနားနဲ့ပြိုင်တယ်ဟောဒီနှစ်ခုကမပြိုင်ပါဘူးဒီလိုပုံလဲရှိနိုင်တယ်နောက်ထပ်ပုံတစ်ခုကဒီအနားနဲ့ဒီအနားနဲ့ကပြိုင်တယ်ဟောဒီကောင်ကဒီလိုတက်တဲ့ဆင်းတယ်မပြိုင်ပါဘူးဒါလည်း trapezium ပါပဲ only one pair of လို့မဟုတ် two lines ပေါ့ two sides parallel ဖြစ်မယ်လို့မဟုတ် one pair လို့လည်းပြောလို့ရတယ် one pair ဆိုရင် two sides ပဲဟုတ်ပြီနော်အဲ့တော့နှစ်ခုကိုတစ်စုံလို့ခေါ်တာဟုတ်အဲ့တော့
another so behind it. So in trapezium, arari alo. No? Trapezium look over, eh? Hola. Combi, Ari trapezium area, below shadale. Kunaga pong below pong pinile. Trapezium simple, Kunaga pong, Sabian Soyabame. Arido. Diluted hare. Pido diluted what hare, or Pido Babi, Ababe. Hala, to a DT, what hara. Combi. Dinialia 2 seconds. DT 8 seconds. Dia 0 aside 8. Obino, Taga time go second a baby dog. Speak go Vigo meter per second a baby look your habare, only a loose sweat haraba. Ho, Diniana Tere 5 meter per second look beat habare. But Hamato Haraga, area 1, area 2 shall be pound like 35 years. A good trapezium chimapit how in Gia. Trapezium chimapica, a yellow Gia maga, Pale Suro. Anana piana para about 2 sides, design a decide behind it. Sign a coup piani bare, pepona to two. Ipona to two. How we know? Arido, Tia, area or trapezium. Area or trapezium. But I'm out half ye like half babare, half net now be abame. Multiply. Piane and Anaku, Palma, Piane and Ausia in a bine. Paralasai Naku, Paralasai lens Naku, in a bine lutamapare. Piane and Anaku Baluame, Palmame. A meow. Ari and Nanaku a parallel distance high look over. I don't see Adima Poma Yidia. Piane and Anaku Bamale, a Poa Poma Chiba, Ta is so in that beaver, Piane and Anaku. Ta is so in that beaver. Taronaku perpendicular distance or Tapipare. Arao Palu Corale, high look over. Perpendicular distance is high young linear swabila canali. Perpendicular distance high young linear swabina. Ta hyper perpendicular distance. Dimaro higa be half him. He gone board, the perpendicular pibida, I don't higa, half him. I don't half into parallel sign Naku, Palma, bracket him at Habi Palma, Mesta, Mesket, to the cheddar calculating a Paima, bracket it plus minus go, a yellow sage, bracket and look here, bracket go, you know, see about it. No, I don't bracket him at Hela, Naku Palma, Pidoma, high net, Ronaku aqua with perpendicular high net, Taumanja, aqua way, below quadle, upon it on it. Taumanja aqua way, below le, I high low you will, I high net, no be. I don't half into bracket A plus B multiplied by high. Call me, I also I did trapezium, a coup, bow to area or 20. Half into. We are a below human. Hippo masoin. Hippo masoin, a got the country bedo, B got the other country. A below similar sort a got digani, DT where she did to Nina Shine, Nikani shitty west or Susan, a chow where she was. Sorry. A6 plus B below she less or B so raga dianity to order. Rabiba.
I don't I any IT to what via 8 po multiply H ကဘယ်လောက်ရှိလဲဆိုတော့ H ကဒီကနေ D ကိုသွားထားပါတယ်အဲ့ဒါ H ပါ H က5ရှိပါတယ်ဒီကနေတက်တဲ့ D အထိသွားတာ5ရှိပါတယ်5လို့ရေးလိုက်ပါ half into 6နဲ့8နဲ့ပေါင်း2 1s are 2 2 7s are 14 7 5s are 35 okay မလားဒီထဲမှာမရှင်းတာပါရှိတယ်အော်ဒီထဲမှာဟိုဆရာပြောထားတာနှစ်ယောက်လေဒါတို့အာကာနဲ့တူရလားရှိလားဒါတို့ ဟုတ်ရှစ် အေးဒါတို့နည်းနည်းလေးဆရာနဲ့တူတူလိုက်ပြောပေးဒါတို့နည်းနည်းကြောင်းပြတ်ထားတော့လေမရမှာဆိုလို့လွတ်တာတွေရှိမှာဆိုလို့လေသိလားနော်ဒါတို့လိုက်ပြောပေးနည်းနည်းနားမလဲတာရှိရင်ဆရာကိုချက်ချင်းနှံ့မေးနော်ဒါတို့ဘာမှအားနာဆရာမရှိဘူးမေးမှာကိုမေးမှာသူများတွေလည်းဟိုမေးရမှာမေ့သွားတဲ့ဟာတွေပဲရှိမှာကိုမေးလိုက်မှာပေါ်သွားတာတွေလည်းရှိတယ်အဲ့လိုမျိုးမေးလိုက်နော်မေးလိုက်တဲ့အခါကိုယ့်အတွက်လည်းရသွားတယ်သူများနားထောင်တဲ့လူအတွက်လည်းရှင်းသွားတယ်အဲ့လိုဆရာရှင်းပြပေးနော်မေးတော့အာမနာနဲ့မေးစရာဟုတ်ပြီနော်အေး okay အခုဒါလေးကူးလိုက်ပါဦးဒီ area တွက်ပုံတွေမှတ်ထားကြနော်အဲ့ဒါ math မှာပြန်သုံးရမယ့်ဟာတွေပဲအဓိကတော့မျိုး math B မှာသုံးရမှာဒီကောင်တွေက pure math မှာမဟုတ်တာ math B မှာသုံးတဲ့ဟာတွေများသွားဖြစ် pure math မှာတော့တိတ်မသုံးပါဘူး pure math ကဒါတွေနည်း syllabus B မှာသုံးရမင်းတို့အတန်းကြောက်ဘာခေါ် ordinary math လို့ခေါ်လား syllabus B လို့ပဲခေါ်တာမသိ B ပဲခေါ်တာပါဒီမှာတော့ Pearson မှာတော့ math B လို့ပဲသတ်မှတ်တယ် pure math ကိုကြတော့ additional math လို့လည်းတချို့ကခေါ်တယ် A math လို့လည်းပြောကြတယ်နောက် class နဲ့ပြန်သင်ပေးတဲ့အခါကျရင်တော့တော်တော်အဆင်ပြေသွားမှာပါခုဒီမှာကတော့နည်းနည်းဟိုအနီးကပ်မဟုတ်တဲ့အတွက်ဒါပေမဲ့မေးလို့ပြုလို့လည်းရပါတယ်ဟိုမှာကျတော့အတန်းထဲမှာကျတော့ဘလူစိတ်ဝင်စားလဲဘလူစိတ်ဝင်စားဘူးလဲဘလူလိုက်နားထောင်လဲဘလူနားမရှင်းဘူးလဲဆရာတို့အကဲခတ်လို့ရတာပေါ့လူကြည့်ပြီးတော့ဒီမှာကတော့တိတ်မမြင်ရဘူးဆရာထင်ပါတယ်လက်ကုံသွားလို့ရှိရင်တော့နည်းနည်းကိုဗစ်လည်းညင်သွားရင်တော့အဲ့လိုပြန်တင်လို့ရလိမ့်မယ်အဲ့ကြရင်တော့အဆင်ပြေသွားမှာပါနော်အခုတော့နည်းနည်းသီးခံပြီးတော့နည်းနည်းလေးတော့အာယုံစိုက်လीနော်ကအခုကကြတော့ဟိုကိုယ်တိုင်အာယုံစိုက်မှရမယ်သဘောရှိဟုတ်အားကြောင့်ပြီးွားပြောနော်
Hello? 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 Okay. Oh, la vida. Es obvio que más bien, ¿no? Okay. Ya vi la. Okay, ဟုတ်ကဲ့ဆရာ Okay. အဲ့ဒါဆိုရင် test book ကိုပြန်ကြည့်လို့ရပြီเนาะဒါက test book ထဲပါတာမဟုတ်ပါဘူး test book ထဲပါလာမဲ့ဟာတွေကိုကြိုပြီးပြောပြလိုက်တာပါเนาะ area ရှာတဲ့ပုံစံဟုတ်လားကောင်းပြီ okay အခု test book သွားကြည့်အောင် test book ထဲမှာဘာပြောထားတယ်လဲဆိုတော့ example 1 မှာ you cycle for 20 seconds at a constant speed of 10 meter per second constant speed 10 meter per second နဲ့စုစုပေါင်းဘယ်လောက်သွားလဲ20 second သွားလိုက်တယ်တဲ့ the distance you travel is distance ကိုရှာခြင်းရင်ကောင်းပြီ 10 meter per second ဆိုတဲ့နှုန်းနဲ့ constant velocity နဲ့ constant speed နဲ့စုစုပေါင်းစက္ကန့်20သွားလိုက်တယ်တဲ့ကောင်းပြီအဲ့ဒါဆိုလို့ရှိရင်အဲ့ဒါကိုဘယ်လိုတွက်မလဲဆိုတော့လွဲပါတဲ့ distance move ကိုလိုချင်ရင် speed မှာ10နေရသွားမယ်အဲ့တော့ distance ကိုလိုချင် area under the curve လို့ပြောထားတဲ့ area under the graph လို့ပြောထားတဲ့အတွက် length နဲ့ breadth နဲ့မြှောက်လိုက်ရုံပဲ20 multiply by 10 equal to 200 meter ဟုတ်ဆရာ လွယ်ဘာမှမခက်ဘူးเนาะ speed time graph ကိုကသူက speed ပေးထားတဲ့အတွက် speed time နဲ့ graph ကိုဆွဲလိုက်ရုံပါပဲလွယ်လေးပါเนาะ speed time graph ဆွဲလိုက်ရုံပါပဲ speed time graph ဆွဲလိုက်မယ်ဆိုလို့ရှိရင်သူပေးထားတဲ့ဟာလေးတွေကိုအရင်ဆုံးကိုကလိုက်ရေး example 1ဟုတ်ပြီเนาะ example 1သူပေးထားတာလေးကဘာလေးပေးထားလဲအရင်ဆုံးအဲ့ဒါလိုက်ရေးလိုက်ရင်ရသွားပါပြီဟော speed is equal to ဘယ်လောက်လဲ10 meter per second time is equal to ဘယ်လောက်လဲ20 second ဟော distance is equal to ဆရာသင်ထားတဲ့ v နဲ့ t နဲ့မြှောက်လိုက်ရင်မရဘူးလားရတာပေါ့ v နဲ့ t နဲ့မြှောက်မယ်10 into 20 equal to 200 meter ဒါခုနကပြောတဲ့ပုံသင်နည်းနဲ့တွက်လိုက်တာတကယ်လို့အဲ့ဒါကိုပုံဆွဲပြီးမှ area under the curve လုပ်မယ်ဆိုလို့ရှိရင် area under the graph လုပ်မယ်ဆိုလဲရပါတယ်ဟော v meter per second time က second ဟောသူသွားထားတာဘယ်လိုသွားထားလဲ
or 10 meter per second ကနေ 20 ရောက်တဲ့အထိမသွားထားဘူးလား 10 meter per second ဆိုတဲ့နှုန်းနဲ့ 20 second ကြာတဲ့အထိမသွားထားဘူးလားသွားထားတယ်ကောင်းပြီအဲ့ဒါဆိုရင်သူ့ရဲ့စောတော့ပြောရတဲ့ curve နဲ့ပဲရှင်းမယ်ဆိုရင်ဒီ area ကိုရှာလိုက်ရင်ရပါတယ် area ဆိုတာ distance ပါပဲအဲ့တော့အခု area သူ့ရဲ့ area အပေါ်ဟာနဲ့ကိုက်မကိုက် d equal to vt ဆိုတာနဲ့တွက်ထားတာနဲ့ကိုက်မကိုက်ကြည့် area equal to length into breadth အဲ့ area distance နဲ့တူတူပါပဲ distance to length ကဘယ်လောက်လဲ length ကဒီကနေဒီအထိက length ဖြစ်ပါတယ်ဒါ length ဖြစ်ပါတယ်ဒါ breadth ပါ length က20 into 10 equal 200 meter တူတူပါပဲပုံသေးနီးနဲ့လဲတွက်လို့ရသလိုဘာနဲ့လဲတွက်လို့ရလဲကဆွဲပြီးတော့ area ရှာလို့ရှိရင်လဲတူတူပါပဲအဖြေကဒါပဲထွက်ပါတယ်ဒါကအပေါ်ကပုံသေးနီးနဲ့တွက်ထားတာပါအောက်ကကြတော့ကဆွဲပြီးတော့ area ရှာတဲ့နီးနဲ့တွက်ထားတာကြိုက်တဲ့နီးနဲ့တွက်ပါတွက်လို့ရတော့ပါပြီအဲ့ဒါကဘာဖြစ်လို့လဲ constant speed နဲ့သွားနေလို့အဲ့ဒီလိုတွက်လိုက်လို့ vt နဲ့တွက်လိုက်လို့ရတာပါ constant speed မဟုတ်ဘဲနဲ့ accelerating speed တို့ဘာလို့နဲ့သွားနေရင်အဲ့ဒီလိုတွက်လို့မရပါဘူး area under the curve ပဲတွက်ရမှာပါ area under the graph ပဲတွက်ရမှာပါကဲ example 1အဲ့ဒါလေးကူလိုက်ပါအေးပြောနော် okay အဲ့ကြည့်အောင် example 2သွားကြမယ် example 2 example 2ကဘာပြောထားလဲဆိုတော့ example 2တဲ့
example 2 ga this is a little more complicated da nene shout twa bi you set off down a de steep ski slope နော်ဘာလို့လဲဆိုတော့ slope တော့ကနေပြီးတော့အပေါ်ကနေစဆင်းခါစားအချိန်နဲ့မယ်တဖြည်းဖြည်းနဲ့အချိန်မမြန်လာဘူးလားမြန်လာမှာ your initial speed is 0 meter per second after 10 seconds you are traveling at 30 meter per second ဟော10 second လဲကြာရောမင်းရဲ့အချိန်ကဘယ်လောက်ရသွားပြီ30 meter per second ဖြစ်သွားပြီ speed ကဆဆဆင်းခြင်းမှာ speed ကမတက်သေးဘူးအောက်ကိုဆင်းလာလေပို့ပြီးတော့မြန်လာလေပဲ skate စီးတာအောက်ကိုဆင်းလေပိုမြန်လေအောက်ကိုဆင်းလေပိုမြန်လေ10 second လဲကြာရော30 meter per second ဖြစ်သွားပါပြီတဲ့အချိန်ကတိုးလာပြီ calculate the distance move အဲ့ဒါဆိုရင် distance move ကိုဘယ်လိုတွက်မလဲကောင်းပြီအဲ့ဒါဆိုလို့ရှိရင်ဆရာကဘာလုပ်မလဲဆိုတော့ distance move ကိုတွက်ဖို့အတွက်ဆရာပုံလေးဆွဲရတော့မယ်ဒါကကြတော့ဘာနဲ့တွက်လို့မရတော့ဘူးလေ v နဲ့တွက်ဖို့အဆင်မပြေတော့ဘူးဟုတ်လားနော်အဲ့တော့ကြည့်အောင်ဒီနေရာမှာ v meter per second v meter per second ဒီနေရာမှာ time က second လို့ထားမယ်ဟောဒါကို30လို့ထားလိုက်မယ်ဒီနေရာမှာ10 second လို့ထားလိုက်မယ်10 second ကြာတဲ့အခါမှာ30ရောက်သွားပြီဆိုတော့10 second နဲ့30နဲ့စုံတဲ့နေရာကိုအမှတ်ကလေးမှတ်လိုက်မယ်ပြီးရင်စထွက်ခါစား0လို့ပြောတဲ့အတွက်0 second မှာ0 meter per second လို့ပြောတဲ့အတွက်0ကနေဒီကိုရင်းဖြောင်းဆွဲလိုက်မယ်ဒါပဲအဲ့ဒီတော့ကြည့်အောင်ပုံကဘယ်လိုဖြစ်နေလဲ triangle ပုံဖြစ်သွားပါပြီတွေ့လား triangle ပုံဖြစ်သွားပြီသူ့ရဲ့ area ကိုရှာရင် distance ရမယ်ဆိုတဲ့အတွက်ဆရာတို့ area ရှာကြည့်ရအောင် area of the graph ဒီနေရာမှာ perpendicular ဖြစ်ပါတယ် perpendicular ဖြစ်တဲ့အတွက်ဒီကောင်က base ဆိုရင်ဒီကောင်က height ဖြစ်သွားပါပြီ half into base into height လို့သတ်မှတ်ပါတယ် half into base ကဘယ်လောက်လဲဆိုတော့0 to ဒါ0လို့ပြောထားတဲ့အတွက်0 to 10ဆိုတော့ sorry ဒီကောင်ဟိုလေးနဲ့ရေးမှာအပြာလေးနဲ့ရေး0 to 10လို့ပြောတဲ့အတွက် b ကဘယ်လောက်ရှိလဲ10ရှိပါတယ် into height က0 to 30တက်ထားတာဖြစ်တဲ့အတွက်ဒီကနေဒီအထိကဘယ်လောက်ရှိလဲ30ရှိပါတယ်အဲ့ဒါကြောင့်မလို့ဒီမှာ30လို့ထည့်လိုက်ပါ2နဲ့ divide လုပ်လိုက်ရင်5လို့ရပါတယ်5 3 ဆို150 meter ထွက်ပါတယ်အဲ့တော့သူရဲ့ distance ကဘယ်လောက်လဲနားလည်နော်အဲ့ဒါ example 2ဆရာရေးဖို့မေ့သွားလို့ပဲဟိုတချို့ 2.0 ဒီဘုတ်ကဖတ်ဆောင်တဲ့ test book တွေကနံပါတ်တာရေးချလိုက်တာရတယ်အေးနော် test book နဲ့ပြန်ကြည့်ရင်လေအစီပြေအောင်လေပြီးတော့ page နံပါတ်ကလေးပါအောက်ကအပေါ်ကဒီလိုကွာ example ဥပမာသားပြောပြမယ် 2.3 အောက်က page number ဘယ်လောက်ဆိုပြီးတော့တခါတည်းရေးထားလိုက် page number 23ပေါ့ထားပါတော့အဲ့တခါတည်းရေးထားလိုက်ရင်စာအုပ်ကိုလှန်လိုက်လို့ရှိရင်အဲ့မှာတန်းပြီးတော့တွေ့ရလိမ့်မယ်ဒါစာအုပ်နဲ့လေ ဟုတ်ကဲ့ sir okay အဲ့လိုမှတ်ထားလိုက်နော်ဆရာကတော့1ပြီးရင်2လာတယ်လို့မှတ်ပြီးချထားတာပဲအဲ့လိုပဲရေးလိုက်တော့လားဒီနေ့ကတော့ acceleration ပြီးလောက်တယ် acceleration ပြီးသွားလို့သူ့ရဲ့ပုံစံတွက်ပြီးရင်မနက်ဖြန်ကို unit m question တွေတွက်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ပြီးသွားပြီဒီတစ်ခန်းပြတ်သွားပြီ
physics ကဒါတို့ဒီကောင်ကနော်အစော course ကလို့မရဘူးအဲ course ပြတ်ပင်မဲ့လိုအပ်တာတွေရှိတာတွေအကုန်လုံးကိုဘာတွေနဲ့ထပ်ပြီးတော့လေ့ကျင့်အောင်မလဲဆိုတော့မေကွန်းဟောင်းနေနဲ့ချပြီးအများကြီးလေ့ကျင့်အောင်ခြေပြီးစာမွေးမှာရတော့မေကွန်းတွေစုပြီးတော့အဲ့မေကွန်းတွေအကုန်လုံးကိုတစ်ခုခြေရတော့ပထမပိုင်းဆရာနဲ့ဖြေမယ်တဖြည်းဖြည်းဖြေတာနေသားကြလာပြီဆိုလို့ရှိရင်ကိုယ့်ဘာသာကိုဖြေမယ်ပြီးရင်အမှတ်ဘယ်လောက်ရလဲကြည့်မယ်အဲ့လိုတွေလာတော့တကယ်မေကွန်းနဲ့လေ့ကျင့်မှာ okay ပါမှာညာတော့အပြင်ဒီ GCE မှာမဖြေနိုင်တာခေါ်နောက်ပြီးတော့ဘယ်မှာဖြစ်ဖြစ်ပါစာမွဲမှာဟို10တန်းတို့ဘာလို့မှမဖြေနိုင်တာတွေကြတော့အဲ့ဒါဘာဖြစ်လို့လဲဆိုတော့တိတ်မရတာတွေကမေကွန်းဟောင်းလေ့ကျင့်မှုနည်းလို့မေကွန်းရဲ့တဘာဝကိုနားမလည်ဘူးဖတ်စာအုပ်ထဲကပေးထားတဲ့ပုံ textbook ကပေးထားတဲ့ပုံစံလောက်ပဲလေ့ကျင့်သွားတဲ့အခါဟိုမှာသူ့တဲ့ကျေပြန့်တဲ့ဟာတွေနဲ့သူ့ point နေနဲ့သူထုတ်မေးလိုက်တဲ့အခါကိုကမဖြေတတ်တော့ဘူးအဲ့လိုဖြစ်တာအဲ့တော့မေကွန်းဟောင်းကိုတိတ်တိတ်ချာချာလေ့ကျင့်သွားရင်အဲ့မေကွန်းဟောင်းရပြီဆိုလို့ရှိရင် okay ပါပြီလုံးဝစိတ်ချပြီးသွားဖြေလို့ရပါပြီယုံကြည်နဲ့မေကွန်းဟောင်းကိုစေချာလောက်အောင်ပြီးသွားတယ်ဒါပေမဲ့မေကွန်းဟောင်းကကြတော့ဟို unit တစ်ခုပြီးတစ်ခုအဲ့လိုသွားလို့မရဘူးမေကွန်းဟောင်းကဘာဖြစ်လို့လဲဆိုတော့မေကွန်းကတအုပ်လုံးအတွက်စုံအောင်မေးထားတာဖြစ်တဲ့အတွက်မေကွန်းဟောင်းအကုန်ပါမှာအဲ့တော့ကိုယ်ဆုံးမှာပဲသွားလို့ရမေကွန်းဖြေတာဒီလိုပြောရစရာနောက်တော့ကြည့်တာပေါ့ကွာဟုတ်ပြီမေကွန်းစာအုပ်တွေတကယ်လို့များမေကွန်းနေပဲထုတ်ထားပြီးတော့ print ထုတ်ပြီးတော့စာအုပ်တွေလုပ်လို့ရပြီဆိုလို့ရှိရင်တော့အဆင်ပြေတယ်ဘယ်အခန်းထိငါတို့ပြီးထားလဲဘယ်အခန်းအတွက်ဘယ်အခန်းနဲ့ပတ်သက်တာတွေပဲဖြည့်မယ်ဆိုမေကွန်းတွေထဲမှာအဲ့ဒီတပုတ်နံပါတ်1ကဒါနဲ့ပတ်သက်တယ်နောက်မေကွန်းကိုပြောင်းနံပါတ်5ကဒါနဲ့ပတ်သက်တယ်နောက်မေကွန်းကိုပြောင်းနံပါတ်9ကဒါနဲ့ပတ်သက်တယ်အဲ့လိုမျိုးတွေကြီးပဲဖြည့်သွားရင်လည်းရတယ်အဲ့ရတယ်အဲ့ဒါနောက်တော့အဆင်ပြေလို့ကြည့်လို့ကြတော့ပေါ့နော်အခုလောလောဆယ်ကြည့်ပါ example 2ပြီးသွားပြီ example 2ပြီးသွားလို့ရှိရင် work example လောက်ခိုင်းထားလား work example 4လို့ပေးထားတယ် calculate the distance traveled in 60 seconds by the train whose motion is representing in figure 2.14 figure 2.14 မှာတဲ့နော် figure 2.14 မှာဟာလား60စက္ကန့်သွားထားတဲ့ယထာသဇင်းရဲ့ motion ကိုပေးထားပါတယ်တဲ့ပုံမှာပေးထားပါတယ်ပုံပေးထားတယ် The graph in figure 2.14 has been shaded to show that the area we need to calculate to find the distance moved by the train. Train ကဘယ်လောက် distance သွားတယ်လဲဆိုတာကိုဘာလုပ်ပေးထားလဲအောက်မှာ area ကို color တွေနဲ့ခြေပေးထားတယ် rectangle ကို pink လုပ်ပေးထားနောက်ပြီးတော့ triangle ကိုဘာနဲ့ပေးထားလဲ triangle ကသူက orange လို့ပေးထားတာဒီထဲမှာတော့ဝါဝါကြီးပေါ့ yellow ဖြစ်နေတာ orange လို့သူပေးထားပါတယ်ဒါလည်းတွက်ပေးပါမီတာပြီးရင်အရှိန်ကိုတိုးသွားတယ်စက္ကန့်60ရောက်သွားပါတယ်ဟုတ်ပြီနော်စက္ကန့်20အထိကပါလဲ6 meter per second နဲ့ပဲပုံမှန်နှုန်းနဲ့ပဲသွားတယ်ကဲဆရာအဲ့ပုံကိုပြန်ဆွဲလိုက်ပါမယ်ကြည့်ပါသူ့ပုံကိုပြန်ဆွဲမယ်ဒါက6 meter per second ဒီမှာ v meter per second ဒီမှာ time က
second နဲ့ပေးထားတယ်ပထမ second 20မှာ20အထိက6နဲ့ပဲသွားပါတယ်ပြီးရင် second 60လည်းရောက်သွားကောဘယ်အထိတက်သွားလဲ14အထိတက်သွားပါတယ် second 60မှာ14 second 60နဲ့14နဲ့စုံတဲ့နေရာလေးကိုမှတ်လိုက်ပါပြီးရင်ဒီကနေဒီကိုဆက်လိုက်ပါဟောဒါတူသွားထားတဲ့ခီးဖြစ်ပါလေပထမ constant speed 6 meter per second နဲ့စုစုပေါင်းဘယ်လောက်သွားလဲ second 20သွားတယ်ပြီးတော့မှအဲ့ကနေပြီးတော့ second 20ရစပြီးတော့60အထိကတဖြည်းဖြည်းနဲ့အချိန်တိုးသွားတာ14အထိရောက်သွားပါတယ် second 60ပြည့်တဲ့အချိန်မှာ14ဖြစ်သွားပါပြီအဲ့တော့ तू ကအဲ့ဒီမှာ तू ကဘာလုပ်ထားလဲဆိုတော့ area under the curve distance ကိုရှာမယ်ဆို area under the curve ဟောဆရာတို့ကဘယ် area ကြီးကိုရှာမှာလဲကြည့်အောင်ပထမခီးနဲ့ဒုတိယခီးရှိပါတယ် area ကဆရာတို့ကဒီ area ကြီး तू သွားထားတဲ့ဥစ္စာနဲ့အောက်က time နဲ့ဖြစ်နေတော့ပုံရဲ့ area ကိုရှာပေးရမှာအဲ့တော့ရှာမဲ့အခါကျတော့ area ရှာဖို့ကနည်းနည်းခက်သွားပြီဒီပုံကြီးက trapezium လည်းမဟုတ်နော် quadrilateral ဖြစ်ဖို့ကြတော့လဲ1 2 3 4 5ဒီမှာအနားတစ်ခုဒီမှာအနားနှစ်ခု3ခုဒီမှာ4ခုဒီမှာ5ခုဟောအဲ့တော့ quadrilateral လည်းမဟုတ်ဟုတ်လားအဲ့တော့ဆရာကဘာလုပ်မလဲသူပြောထားတဲ့အတိုင်းပဲကိုရှာလို့လွယ်အောင်ဒီပုံရဲ့ area ကိုရှာလို့လွယ်အောင်ဘာလုပ်မလဲနှစ်ပိုင်းပိုင်းလိုက်မှာဘယ်လိုပိုင်းမလဲကြည့်ပါဒီကနေဒီလိုပိုင်းထည့်လိုက်တာဟောဒီဘက်က area 1 rectangle ဖြစ်သွားပြီအပေါ်က area 2က triangle ဖြစ်သွားပါပြီအဲ့နှစ်ခုပြန်ပေါင်းပေးလိုက် total distance ထွက်ပါပြီကောင်းပြီအဲ့တော့ area 1နဲ့2နဲ့ကြည့်အောင်အောက်က area 1အပေါ်က area 2ပါအဲ့တော့ distance ကိုလိုချင်ပြီအဲ့တော့ area 1က d1 ပေါ့ d1 is equal to ကြတော့ဟောဒီကောင်ပုံကြတော့ဘာပုံနဲ့သွားတူလဲ rectangle နဲ့မတူလား area 1ကတူတယ်နော်တေချာကြည့် rectangle နဲ့တူတယ်ဒါ rectangle ဖြစ်သွားပြီဒီမှာrectangle နဲ့တူတယ် area 1က d1 က distance 1 area 1လို့ရှာရင်အဲ့ဒါ distance ရပါတယ် d1 is equal to ကဲ rectangle တွေ့ရအောင် rectangle ကဘာနဲ့တွေ့မလဲ length multiply by breadth length ကဘယ်လောက်လဲ60 0 to 60တွားထားတဲ့အတွက်ဒါ0ပါဒီကနေဒီအထိတွားထားတဲ့အတွက်60ပါဟော breadth ကဘယ်လောက်လဲဆိုတော့4ဖြစ်ပါတယ်6ဖြစ်ပါတယ်ဒီကနေဒီအထိတွားထားတာ6ပါ6 360 meter ရပါတယ်ဒါတစ်ခုပြီးရင် d2 တွက်မယ် d2 က half into base into height half into base into height ဆိုတာ perpendicular ကျနေတဲ့ length နှစ်ခုကိုတွက်ရမှာပါဒီကောင် base ဆိုရင်ဒီကောင် height ဖြစ်ပါတယ် base နဲ့ height နဲ့မြှောက်မယ် base ကဘယ်လောက်လဲဆိုတော့base တွက်တာကိုပြန်ကြည့်ပါ base ကဒီကနေဒီထိပဲရှိတာ20နဲ့60နှုတ်လိုက်တော့ဘယ်လောက်ပဲထွက်လဲ40 base က60ရဲ့20ကိုနှုတ်ပါ40ရှိပါတယ် height ကတော့ဘယ်လောက်လဲ6ပါပဲအဲ့တော့ half into ဒီကောင် 40 into 6 2 1 စာ 2 3 စာ 3 4 စာ 12ဖြစ်တဲ့အတွက်120ရပါတယ်120 meter အဲ့တော့အဲ့နှစ်ခုပေါင်းမဲ့ total distance 360အပေါင်း120ညီမချင်း480 meter စုစုပေါင်း total တူတွားထားပါတယ်ကဲဒီပု္ပ္ပာလေးထွက်လိုက်ပါ work example 1လို့တက်ပါ work example 1
Siya. Hey, Did you? sorry. Did you Yo. Oh, no, sorry. Ko ta khu ma ne de.ဟုတ်တယ်ထောက်မဟုတ်ဘူး sorry ဖိုက်ကမှားနေတယ်အဲ့ဒါဆရာအမှားกว่า sorry ပါအားလုံးခဏလေးပါဒီနေရာလေးမှားသွားတယ်ဟုတ်တယ်ဆရာနည်းနည်းလောသွားလို့กว่าကွန်120မဟုတ် height ကဒုတိယပုံရ height ကဒါမဟုတ်ဘူးလားအဲ့ဒါဆရာညံ့တာပေါ့အဲ့ height ကဘာနဲ့တွက်အောင်လောနဲ့လုပ်လိုက်ဒီကနေဒီထိက14ဒီကနေဒီထိက6ဆိုတော့ဒီကြားထဲကိုလိုချင်14တွေက6နှုတ်ပါမှာအဲ့တော့ဒီကတော့60တွေက20နှုတ်တော့40အပေါ်မှာတော့နှုတ်ဖို့မိတ်သွားတာပါရှစ်လို့ရမှာအပေါ်မှာလေးလီဘယ်လောက်ရ16 160ရမှာအဲ့တော့ဒီနေရာမှာ360 plus 160ဟုတ်လား420ဖြစ်ဟုတ်ပါ520အဲဒီလိုဖြစ်ရမှာ520 meter အဲ့နေရာလေးမှားသွားတာအမိပြောအဲ့လားမလားဟုတ်တယ်မလား What is it? အေးဟုတ်တယ်14နဲ့6နဲ့ဆရာ14ကို12လို့တွက်ပြီးတော့6ရတယ်ဆိုပြီးတွက်လုပ်လိုက်တာအဲ့ဒါမှားသွားတာဟုတ်တယ်ဟုတ်တယ်ကိုကိုရေးပြီးကိုကို height က6ပဲဆိုပြီးတွက်ထည့်လိုက်တာမှားသွားတာဟုတ်တယ်အကုန်နားလဲကြရနော်
ပြင်ပြောနော်ဒီကောင်တော့ပုံဆွဲရတာနည်းနည်းလေးခက်တယ် ဘွယ်ချာ ဟုတ်ပြီဘယ်အဲ့ဒါဆိုလို့ရှိရင် question တော့အောင် question ကတစ်ပုတ်ပဲရှိပါတယ် draw a speed against time graph to show the following motion ကိုဘာသာကိုပုံဆွဲရတော့မယ်နော်စာနဲ့ပဲပေးထားရနော်ဒီချာလိုက်ကြည့်ပါသူပြောထားတဲ့ motion တွေမှာ speed time graph ကိုဘာလုပ်မလဲဆွဲပါတဲ့ကိုဘာသာကို a car accelerates ကားတစ်စီးကအရှိန်တိုးတိုးသွားပါတယ်တဲ့ uniformly from rest for 5 seconds 5 second တိတိအရှိန်တိုးသွားတယ်ပုံမှန်အရှိန်နဲ့အရှိန်တိုးသွားတယ် then it travel at a steady speed of 6 meter per second for 5 seconds ဟုတ်ပြီနော်အဲ့တော့ तू ဘာပြောလိုက်တာလဲ0ကနေ5 second ရောက်တဲ့အချိန်မှာ6 meter per second ရောက်သွားတယ်လို့ပြောချင်တဲ့သဘောပါအရှိန်တိုးသွားတာ6 meter per second ကိုရောက်သွားပါပြီ0ကနေ6 meter per second ကို5 second အတွင်းမှာရောက်သွားပါတယ်ပြီးရင်အဲ့ဒီ6 meter per second နှုံးတယ်ပဲနောက်ထပ်5 second ကို constant speed နဲ့ဆက်သွားတယ်သူက accelerate မဟုတ်တော့ဘူး constant speed နဲ့ဆက်သွား on your graph shade the area that shows that the distance traveled by the car in 10 seconds စုစုပေါင်း10 second မှာ distance ရှာဖို့အတွက် area ကို shade တဲ့လုပ်ပေးပါတဲ့ shade လုပ်ပေးပါ calculate the distance travel ပြီးရင် distance travel ကို calculate လုပ်ပေးပါသူဆွဲခိုင်းတဲ့ပုံကလွယ်လေးပါမခက်ပါဘူး A မှာပထမဦးဆုံးပုံဆွဲပါလို့ပြောတယ် B မှာ distance ရှာဖို့ area ကို shade တဲ့လုပ်ပေးပါပြီးရင်အဲ့ဒီ distance ကိုရှာပါ C ကဒါပဲအဲ့တော့အခု C ကတစ်ခုချင်းသူပြောထားတဲ့ဟာကိုဒါတို့က test ပုံနဲ့လိုက်ကြည့်ပါ C ကဒီကတစ်ခုချင်းပြောထားတဲ့ဟာကိုဆွဲပြပါမယ်ဒါတို့သမီးတို့ကလိုက်ကြည့်နော်ပု္ပ္ပစာနဲ့လိုက်တိုက်ပြီးတော့ကြည့်ပါနံပါတ်12ဆရာအရင်ဆုံး distance time graph လေးအရင်ဆုံးဆွဲလိုက်ပါမယ် speed time graph လေးဆွဲလိုက်မယ်ဟော speed က meter per second မှာ time ကဒီမှာ second နဲ့ပြောပါတယ်ပထမ5 second ဒုတိယ5 second မှတ်လိုက်ပါပြီဒီမှာလဲ5ဒီကြတော့10ပေါ့ဒီကနေကြည့်တဲ့အတွက်ဒီကောင်5ဆိုရင်ဒီမှာ5လို့ရေးလို့မရပါဘူးဒီကနေဒီအထိက5ဆိုရင်နောက်ထပ်5ထပ်တက်တယ်ဆိုရင်စုစုပေါင်း10ဖြစ်သွားပါပြီဒီကနေဒီအထိက10ပါကောင်းပြီ तू က constant accelerate လို့ပြောထားတယ်နော် constant acceleration နဲ့တဲ့ဘယ်လောက်ရောက်သွားလဲဆိုတော့ရောက်သွားတာကို तू မပြောဘူးနော်တကယ်ရောက်သွားတာဘယ်လောက်ရောက်သွား6 meter per second ရောက်သွားတာဘယ်လောက်ရောက်သွားတယ်လို့ထည့်မပြောထားပါဘူးဒါပေမဲ့ constant speed နဲ့6 meter per second နဲ့သွားတယ်လို့ပြောတဲ့အတွက်6ကိုရောက်တာကိုဆရာတို့သိရတာဖြစ်ပါတယ်အဲ့တော့ပထမပိုင်း constant accelerate နဲ့တက်သွားပါတယ်6ကိုရောက်လို့6ကနေပြီးတော့သူဆက်ပြီးတော့ဒီလိုနောက်ထပ်5 second ထပ်သွားနိုင်တာဖြစ်ပါတယ်အဲ့တော့ပထမရောက်သွားတဲ့ခရီးက6 meter per second ဖြစ်ပါတယ်ပြီးရင်အဲ့6 meter per second နှုံးနဲ့ပဲ constant speed နဲ့ပဲ steady speed နဲ့ steady speed ဆိုတာ constant speed နဲ့အတူတူပါပဲ steady ဆိုတာပုံမှန်ပဲသွားတယ်တည်တည်ငြိမ်ငြိမ်နဲ့ဒီအနှုံတိုင်းပဲသွားတယ်လို့ပြောတာ steady speed လုံးဝမပြောင်းဘူးလို့ပြောချင်တာ constant ဆိုတာကလည်းဒီနှုံအတိုင်းပဲအတိအကျသွားတယ်လို့ပြောတာ ਨੇ အတူတူပါပဲအဲ့တော့အဲ့လိုသွားလိုက်တယ်ပုံရသွားပါပြီကောင်းပြီပုံရသွားပြီဆိုလို့ရှိရင် तू ကဘာလုပ်ခိုင်းလဲနံပါတ် A ကပုံဆွဲပြီးသွားပြီဟုတ်ပြီနော်နံပါတ် A ကတော့ပုံဆွဲပြီးသွားပြီနံပါတ် B အတွက်အခုဆရာတို့သွားအောင်နံပါတ် B အတွက်ကဘာလဲ distance ရှာဖို့အတွက် area ကိုရှိတ်တက်လုပ်ပေးပါတဲ့ကဲဆရာအဝါနဲ့ရှိတ်တက်လုပ်လိုက် distance ရှာဖို့အတွက်ကဒီခီးနဲ့ဒီခီးသွားထားတဲ့အတွက်အဲ့နှစ်ခုစလုံးကိုရှိတ်တက်လုပ်လိုက်ပါတယ်
distance ရှာဖို့အတွက် shaded region လောက်လိုက်ပါပြီဒါ distance ရှာမယ် region ဖြစ်ဟုတ်ပြီနော်ဒါ distance အတွက် region shaded လုပ်ပေးလိုက်ပြီကောင်းပြီ shaded region လုပ်ပြီးပြီ A လည်းပြီးသွားပြီ B လည်းပြီးသွားပါပြီအခု C တွေ့ရတော့မယ် C က distance ကိုတွက်ပါတဲ့ကဲအဲ့တော့ area under the graph ကိုတွက်ပါတော့မယ် distance C distance ကိုတွက်ချင်ရင် area of trapezium ပေါ့ဒါ trapezium ပုံပါပဲเนาะအနာနာနာပြိုင်နေပါတယ်ပြိုင်တဲ့အနာနာနာရှိတယ်ကျန်တဲ့နာနာမပြိုင်ဘူးအဲ့ဒါ trapezium ပါပဲကောင်းပြီ equal to အရင်ဆုံးရေးရမှာဘာလဲဆရာတို့စရေးရမှာပြောထားတယ် half အရင်ရေးလိုက်ပါ into a plus b လို့ရေးပါ into အဲ့ဒီ a နဲ့ b နဲ့အကွာအဝေး perpendicular distance အကွာအဝေးကို height လို့သတ်မှတ်တဲ့ height နဲ့မြောက်ပါ half into ကဲ a ကိုကြည့်အောင် a ကဘယ်လောက်လဲ a ကဘယ်ဟာဖြစ်မလဲ a ကဒီကောင်ပေါ့ b ကဒီကောင်ပေါ့ d ကနေဒီအထိက b ပေါ့ d ကနေဒီအထိက a ပေါ့ဒါဆို height ကဘယ်ကောင်ဖြစ်မလဲဆိုတော့ perpendicular ကျနေတဲ့ distance သူတို့နှစ်ခုရဲ့အကွာအဝေးဒါ height ပေါ့အဲ့ဒါထည့်လိုက်ရပါပြီ a ကဘယ်လောက်လဲဆိုတော့30တဲ့က9ကိုနှုတ်ပါဒါလေးပဲဆိုတော့အဲ့ဒီကောင်5ပါ a က5 plus b ကတော့0ကနေ10အထိဆိုတော့30ရှိပါတယ် into height ကကြတော့ဒီအောက်ကနေဒီအထိသွားတဲ့အတွက်6ရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့ half into 15 into 6လို့ရေးလိုက်ပါနှစ်တလီနှစ်3 2 3စာ15 3စာ45ဖြစ်ပါတယ်ဟောသူစုစုပေါင်းဘယ်လောက်သွားထားလဲ45 meter သွားထားပါတယ်ပြီးတော့ပါကဲနံပါတ်7လေး A နဲ့ B က C ပဲတွက်ရမှာနော် A နဲ့ B ကပုံမှန်နေပြီးသွားပြီ A အတွက်ကပုံဆွဲတယ် B အတွက်က area ကိုရှေ့တက်လုပ်ပေးလိုက်တယ် distance တွက်မဲ့ area ကို C ကမှအဲ့ဒါကိုချတွက်လိုက်
ပြင်ပြအောင်ပါဒီနေ့က acceleration လေးနည်းနည်းလေးပဲပြောလိုက်လို့ရတော့မှာမပြီးတော့ဘူး acceleration မပြီးနိုင် acceleration နဲ့ပတ်သက်တဲ့ဟိုဟာတွေကိုပဲနည်းနည်းအကြမ်းဖျင်းရှင်းပြလိုက်မယ်နော် definition နဲ့အကြမ်းဖျင်းရှင်းပြလိုက် acceleration ပုံသင်နည်းနဲ့ acceleration ဘယ်လိုဖြစ်တယ်လဲဆိုတော့အကြမ်းဖျင်းရှင်းပြလိုက်နောက်ထပ်9မိနစ်လောက်ပဲရှင်းလို့ရတော့နောက်တန်းရှိသေးရှိတဲ့လူတွေရှိမှာနောက်နေ့ကျရင်လေဆရာတို့တွက်တော့ဆရာရှိရတွက်သွားပြီးရင် screenshot တွေယူထားသလား screenshot ယူထားပြီးမှပြန်ကူအဲ့လိုလုပ်ရင်လေရတယ်ပုံမြန်တာပေါ့နော်အဲ့လိုလုပ်ကြမှာနောက်နေ့ကျရင်ဒီမောတို့ကျရင်ဆရာရှိရတွက်ပြမယ် screenshot ယူပြီးတာနဲ့နောက်တစ်ခုသွားမယ် screenshot ထပ်ယူပြီးရင်အဲ့ဒါကိုကြောင်းကျူရှင်ပြီးသွားမှအားတဲ့အချိန်မှာပြန်ကူစောက်ထဲပြန်ထည့်အဲ့လိုရအောင်အဲ့ဆိုပုံမြန်မယ်
ပြီးကြပြီလား ဟုတ်ပြီဆရာ Okay ကဲကြည့်ကြရအောင်နည်းနည်းလေး acceleration နဲ့ပတ်သက်ပြီးတော့နည်းနည်းလေးပြောပြပါမယ် acceleration ဆိုတာဘာလဲဆိုတော့ chain of speed ပါပဲ speed chain acceleration ရှိတယ် speed မရှိရင် acceleration မရှိဘူးဟုတ်ပြီနော်အဲ့ဒါဘာလဲဆိုတော့ acceleration accelerationရဲ့ definition က acceleration is the rate of chain of ဆိုရဲကဘာနဲ့လဲ time နဲ့စားရတော့မယ် the rate of chain of velocity velocity ပြောင်းလဲနှုန်းသို့မဟုတ် speed ပြောင်းလဲနှုန်းကိုဘာလို့ခေါ်လဲ acceleration လို့ခေါ်ပါတယ်တဲ့အဲ့တော့ acceleration ရဲ့ပုံသေးနည်းပြောပါမယ် acceleration ဒီ final velocity တွေက initial velocity ကိုနှုတ်ပြီးတော့အဲ့ဒီကောင်ရဲ့ပြောင်းလဲသွားတဲ့သူတို့နှစ်ခုပြောင်းဖို့ကြာတဲ့အချိန်ပေါ့အဲ့ဒီ time နဲ့ဘာလို့ရအောင်လဲစားပေးတာပါအဲ့တော့ A ရဲ့အဓိပ္ပာယ်က acceleration ကိုပြောတာပါ V ရဲ့အဓိပ္ပာယ်က final velocity ပါ U ရဲ့အဓိပ္ပာယ်က initial velocity ပါ initial ဆိုတာစဦးလို့ခေါ်တာပါ T ကတော့ time ဖြစ်ပါတယ်ဥပမာ acceleration ဆိုတာကဘာကိုပြောချင်တာလဲဆိုတော့ဒီမှာပြောပြမယ်ဆိုရင်ပထမ3 meter per second နဲ့သွားတယ်ထားပါတော့3 meter per second နဲ့ပထမ second မှာသွားတယ်ခဏနေတော့6 meter per second ဖြစ်သွားတယ်ပြီးရင်နောက်တစ် second ကြာတော့9 meter per second ဖြစ်သွားတယ်ဟောဒီကနေဒီကို speed ကတိုးသွားပါတယ်ဒီကနေဒီကိုလည်း speed ကတိုးသွားပါတယ်ဘယ်လောက်တိုးသွားလဲဆိုတော့3 meter per second စီတိုးသွားတယ်တွေ့လား6ကနေ9ရောက်သွားတယ်3ကနေ6ကနေ9ဆိုတော့3စီတိုးသွားပါတယ်အဲ့တော့အချိန်တင်သွားတာအဲ့ဒါဘာနဲ့တူလဲဆိုတော့ဒါတို့ကားသွားတယ်ဆိုလို့ရှိရင်ကားစီးတဲ့အခါရက်နေကနေပြီးတော့0ကနေစပြီးထွက်တယ်အချိန်နည်းနည်းတင်သွားတယ်ပို့ပြီးတော့နည်းဂီယာပြောင်းသွားတယ်အချိန်ပိုတက်လာတယ်ပြီးရင်လမ်းထိပ်ရောက်တယ်ဘရိတ်နည်းနည်းနင်းလိုက်မယ်အချိန်တစ်ဖြည်းဖြည်းနဲ့ကျသွားမယ်ဟော positive acceleration အချိန်တက်သွားတယ် negative acceleration အချိန်ကျသွားတယ်သွားနေရအချိန်ကနေပဲအဲ့ဒီလိုသွားတဲ့သဘောပါအဲ့ဒါကို positive negative ကတော့နောက်နေ့မှာပဲပြောပြတော့မယ်လောလောဆယ်ဒီလိုအချိန်တွေတိုးသွားတာကိုဘာလဲပထမ second မှာရှိတဲ့ speed နဲ့ဒုတိယ second မှာရှိတဲ့ speed မတူသလိုတတိယ second မှာရှိတဲ့ speed နဲ့လည်းမတူဘူးတဖြည်းဖြည်းတက်သွားတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ acceleration လို့ခေါ်တယ်အဲ့တော့3 to 6တက်သွားတယ်3 meter per second နဲ့6 meter per second ကိုတက်သွားတယ်ဆိုရင် initial speed ကဘယ်ဟာလဲ initial velocity ကဘယ်ဟာလဲဆိုတော့အရင်လာတဲ့ဟာပေါ့အရင်လာတဲ့3က u ဖြစ်မယ် initial speed initial velocity final velocity ကဘယ်လောက်ဖြစ်3 to 6တက်သွားတယ်ဆိုတော့6ပေါ့6က final velocity ပေါ့ v ပေါ့အဲ့တော့ u က3ဖြစ်ပြီးတော့ v က6 time ကဘယ်လောက်กว่าလဲဆိုတော့တစ်စက္ကန့်စီထားပါတော့တစ်စက္ကန့်အတွင်းမှာပြောင်းသွားတယ်ဆိုရင် time ကိုတစ်စက္ကန့်လို့ထားရင်6ထဲက3ကိုနှုတ်1 second နဲ့စားအဲ့ဒါဆိုရင်အဖြေထွက်ပါကောင်းပြီအဲ့ဒါဆိုရင် acceleration ရဲ့ unit ကဘာဖြစ်မလဲကြည့်အောင် acceleration unit of acceleration unit of acceleration ကဘယ်လောက်ဘာဖြစ်မလဲဆိုတော့ meter per second square ဖြစ်သွားပါတယ်ဘာကြောင့်လဲဆိုတော့အပေါ်က speed တွေကဘာလဲ
အပေါ်က speed တွေက meter per second နဲ့ပြောထားပါတယ်အောက်က second နဲ့ထပ်စားထားပါတယ် second ကို second meter ကို second နဲ့စားထားတယ်ပြီးတော့အဲ့တော့တစ်ခါ second နဲ့ထပ်စားတော့ second နှစ်ထပ်စားသလိုဖြစ်တဲ့အတွက် meter per second square ဒီလိုရေးရင်လည်းရတယ်လို့ဒီလိုရေးရင်လည်းရပါတယ် meter per second square လို့ရေးလို့ရပါတယ်အဲ့ဒါ acceleration ရဲ့ unit ပါပဲဟုတ်ပြီနော်ကဲဒီနေ့တော့ဒီမှာရပ်ထားပြီဟုတ်လားဒါလေးကို screenshot ရိုက်ယူထားလိုက်ကူးနေကြာမှာဆိုလို့အားလုံး screenshot ရိုက်လိုက် screenshot ရိုက်ပြီးမှကူးလိုက်မနေ့ပိုင်းကျတော့ acceleration နဲ့ပတ်သက်ပြီးတော့ detail ပြန်ရှင်းပြပါထပ်ရှင်းပြပါ tomorrow ပြီးရင် acceleration ပုံတွက်မယ်ပြီးရပြီလား screenshot ရinitial ဆိုတာစဦးအလင်းလို့ခေါ်ပါတယ်စတဲ့အလင်း final ဆိုတာနောက်ဆုံးအလင်းလို့ပြောတာပါနောက်ဆုံး speed နဲ့စတဲ့ speed တဲ့ speed ကိုနှုတ် time နဲ့ထားတဲ့ time နဲ့ acceleration ပြီးပြီနော် okay see you tomorrow စာရီရောပြီးတော့တွတ်တာပေါ့ကွာနည်းနည်းပါးပါးကြံတော့လဲကြံမှာပေါ့နော် okay see you tomorrow နော်